မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မေလ21ရက်အင်္ဂါနေ့ VOA TV သတင်းလွှာအစီအစဉ်စတင်နေပါပြီ VOA မြန်မာ TV သတင်းလွှာပါဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 3 ဂျိုလူကနေပြီးတော့နေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တစ်ကိုတင်ဆက်ပေးပြီးတော့နောက်တနေ့မနေ့အစီအစဉ်တစ်မပြောင်းခင်အချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood အပါအဝင်ဂီတနည်းပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ကြပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့မြန်မာအစိုးရသမ္မတဦးသိန်းစိန်နဲ့အမေရိကန်သမ္မတ Barack Obama တို့မနေ့ကဝါရှင်တန်မြို့တော်သမ္မတအိမ်ပြည်တော်မှာတွေ့ဆုံတဲ့သတင်းသမ္မတဦးသိန်းစိန်ရဲ့အမေရိကန်ခီးစဉ်နဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုကိုရောက်နေတဲ့88မျိုးဆက်ခေါင်းဆောင်တွေဖြစ်ကြတဲ့ကိုမင်းကိုနိုင်နဲ့ကိုကိုကြီးတို့ရဲ့သုံးသပ်ချက်သမ္မတဦးသိန်းစိန်ရဲ့အမေရိကန်ပြည်ထောင်စုခီးစဉ်အတွင်းလူခွင့်ရေးလှုပ်ရှားသူတချို့စန့်ကျင်ကန့်ကွက်တာတွေအကြောင်းသတင်းပေးပို့ချက်တွေကိုရှုစားကြရမှာပါရှင်အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့မြန်မာအစိုးရသမ္မတဦးသိန်းစိန်ဟာမနေ့ကဝါရှင်တန်မြို့တော်အိမ်ပြည်တော်မှာအမေရိကန်သမ္မတ Barack Obama နဲ့တွေ့ဆုံပါတယ်။နှစ်ပေါင်း90အတွင်းမြန်မာအစိုးရသမ္မတတဦးရဲ့အိမ်ပြည်တော်ကိုပထမဆုံးအခီးစဉ်ဖြစ်တဲ့တရားဝင်လာရောက်တာဖြစ်ပါတယ်။လူခွင့်ရေးလှုပ်ရှားသူတို့ကတော့မြန်မာနိုင်ငံထဲလူခွင့်ရေးချိုးဖောက်မှုတွေရှိနေစေဖြစ်တဲ့အတွက်သမ္မတအိုဘားမားဘက်ကသမ္မတဦးသိန်းစိန်ကိုခုလိုမျိုးဖိတ်ကြားတာဟာအချိန်မတန်သေးဘူးဆိုတော့ဝေဖန်ပြောဆိုနေပါတယ်။တနင်္ဂနွေနေ့ညနေပိုင်းတုန်းကလည်းသမ္မတဦးသိန်းစိန်ဟာဝါရှင်တန် DC မြို့ VOA အမေရိကန်အသံလွှင့်ဌာနရုံးချုပ်မှာနယ်ပယ်ပေါင်းစုံကနေပြီးတော့တက်ရောက်လာတဲ့မြန်မာလူမျိုးတွေနဲ့တွေ့ဆုံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။နိုင်ငံရေးစီးပွားရေးလူမှုရေးဘာသာရေးပညာရေးစတဲ့အကြောင်းအရာမျိုးစုံနဲ့ပတ်သက်တဲ့မြင်မြန်ချက်တွေကိုဦးသိန်းစိန်ကပြန်လည်ဖြေကြားခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံအတွင်းမှာဘာသာရေးလူနည်းစုတွေအပေါ်မှာဖိနှိပ်မှုနဲ့ကန့်သတ်မှုတွေရှိခဲ့တဲ့အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်တဲ့ဘာသာရေးအခွင့်အရေးဆိုင်ရာနှစ်ပတ်လည်အစီရင်ခံစာမှာဖော်ပြထားပါတယ်။ As we said in Burma particularly we see societal and economic some reform there. ကျမတို့ပြောထားတဲ့အတိုင်းမှာပဲအထူးသဖြင့်မြန်မာနိုင်ငံမှာစီးပွားရေးနဲ့တခြားပြောင်းလဲလာတဲ့လက္ခဏာတွေတွေ့ရပေမဲ့ဘာသာရေးလွတ်လပ်ခွင့်ဆိုင်ရာပြောင်းလဲမှုကတော့သိပ်မတွေ့ရသေးပါဘူး။ကျမတို့နိုင်ငံကအစင်းမြင့်ကိုယ်စားလှယ်တွေဖြစ်တဲ့နိုင်ငံသားရေးဝန်ကြီးတွေလက်ထောက်နိုင်ငံသားရေးဝန်ကြီးတွေသွားတဲ့အခါတိုင်းမြန်မာအစိုးရနဲ့တွေ့ဆုံတဲ့အခါဘာသာရေးလွတ်လပ်ခွင့်ကိစ္စတွေကိုဆက်ပြီးဆွေးနွေးပြောဆိုခဲ့ပါတယ်။ဒီအချိန်မှာတော့ဘာသာရေးလွတ်လပ်ခွင့်နဲ့ပတ်သက်လို့တိုးတက်မှုမရှိသေးဘူးလို့ပြောရပါလိမ့်မယ်။ပြီးခဲ့တဲ့နှစ်ဇွန်လရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ဘာသာရေးအသွင်ဆောင်တဲ့ပြိပခလူမျိုးစုတွေကြားအကြမ်းဖက်မှုစတာတွေကြားမှာဒေသခံအစိုးရအာဏာပိုင်တွေကိုယ်တိုင်ပါဝင်ပတ်သက်ခဲ့တဲ့ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာအစိုးရသမ္မတဦးသိန်းစိန်ဝါရှင်တန်မြို့တော်အိမ်ဖြူတော်မှာသမ္မတအိုဘားမားနဲ့တွေ့ဆုံတဲ့နေ့မှာပဲနိုင်ငံသားရေးဝန်ကြီးဌာနရဲ့ဘာသာရေးဆိုင်ရာနှစ်ပတ်လည်အစီရင်ခံစာထွက်ပေါ်လာခဲ့တာပါ။ဒီနှစ်စီရင်ခံစာထဲမှာရခိုင်ပြည်နယ်အတွင်းမွတ်စလင်လူနည်းစုတွေပေါ်မှာပြစ်မှတ်ထားတဲ့ဘာသာရေးဆိုင်ရာခွင့်ရေးချိုးဖောက်မှုတွေရိုဟင်ဂျာတွေနဲ့ပတ်သက်တဲ့ပြိပခါတွေကိုအဓိကထားပြီးတော့ရေးသားဖော်ပြထားပါတယ်ရှင်အခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့မြန်မာအစိုးရသမ္မတဦးသိန်းစိန်ဟာမနေ့ကဝါရှင်တန်မြို့တော်အိမ်ပြည်တော်မှာအမေရိကန်သမ္မတ Barack Obama နဲ့တွေ့ဆုံပါတယ်။ Well, I want to welcome President Ben-Sin to the United States of America and to the Oval Office. အဲ့တော့ကျွန်တော်အနေနဲ့သမ္မတကြီးဦးသိန်းစိန်ကိုအမေရိကန်ပြည်ထောင်စုကအိမ်ပြည်တော်ကိုကြိုဆိုပါတယ် Last year I was proud to make a historic visit to Myanmar as the first US president ever to visit that country. အဲ့တော့မနေ့ကဆိုလို့ရှိရင်အမေရိကန်သမ္မတတူအနေနဲ့ပထမဆုံးမြန်မာနိုင်ငံကိုရောက်တဲ့အတွက်ကျွန်တော်ဂုဏ်ယူပါတယ် And now President Sen is able to return the favor by making a visit to the United States, and my understanding is that this is the first visit by a leader of Myanmar in almost 50 years. အဲ့တော့သမ္မတကြီးအနေနဲ့လည်းဒီကိုလာနိုင်တဲ့အတွက်ကြောင့်ပေါ့လေဒါလည်းနှစ်ပေါင်း90အတွင်းမှာပထမဆုံးလာတဲ့အတွက်ကြောင့်ကောင်းပါတယ်ခင်ဗျ Obviously during this period in between there have been significant bilateral tensions between our countries. အဲ့တော့ဒီကြားထဲမှာတော့နှစ်90ကြားထဲမှာတော့ကျွန်တော်တို့မှာနှစ်ဖက်အတင်းမာမှုလေးတွေရှိခဲ့ပါတယ် But what has allowed this shift in relations is
the leadership that President Sein has shown in moving Myanmar down a path of both political and economic reform. အဲ့တော့ဒီလိုပြောင်းလဲအခုပြည်နေရပြောင်းလဲသွားတဲ့ကိစ္စသမ္မတကြီးဦးသိန်းစိန်ရဲ့ခေါင်းဆောင်မှုနဲ့ဒီဒီမိုကရေစီလမ်းကြောင်းပေါ်ကိုစီးပွားရေးရကောကျွန်တော်တို့နိုင်ငံရေးရကောပြုပြင်ပြောင်းလဲမှုလုပ်တဲ့အတွက်ဖြစ်ပါတယ် Over the last 2 years, we've seen a steady process in which political prisoners, including Aung San Suu Kyi, have been released and have been incorporated into the political process. အဲ့တော့လွန်ခဲ့တဲ့နှစ်အတွင်းမှာဒေါအောင်ဆန်းစုကြည်ပါဝင်နိုင်ငံရေးကျင်းသားတွေလွတ်လပ်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ကလည်းပဲအခုဆိုလို့ရှိရင်နိုင်ငံရေးလုပ်နေပါပြီ We've seen credible elections and a legislature that is continuing to make strides in the direction of more inclusivity and greater representation of all the various groups within Myanmar. အဲ့တော့အခုဆိုလို့ရှိရင်ဒီနိုင်ငံရေးအရာပေါ့လေဒီလွတ်တော်ကလည်းပဲအားလုံးပါဝင်နေအောင်ပါဝင်ဆောင်ရွက်နေအောင်လုပ်နေပါပြီမြန်မာနိုင်ငံအကျိုးအတွက်နောက်အင်မတန်မှယုံကြည်လောက်တဲ့ရွေးကောက်ပွဲလည်းကျင်းပပြီးခဲ့ပါပြီ President Sein has also made genuine efforts to resolve long-standing ethnic conflicts within the country. အဲ့တော့သမ္မတကြီးဦးသိန်းစိန်အနေနဲ့ကလည်းပဲအင်မတန်မှရှေ့ကြလာတဲ့လူမျိုးစုပြဿနာတွေပြည်ပခါတွေကိုဖြေရှင်းဖို့အတွက်လုပ်နေပါတယ် And has recognized the need to establish laws that respect the rights of the people of Myanmar. အဲ့တော့နောက်ပြီးတော့လည်းပဲမြန်မာပြည်သူလူထုတွေအားလုံးဒါလေးစားမယ်ဥပဒေတွေလည်းပဲပေါ်ဆောင်ဖို့လုပ်နေပါပြီ As a consequence of these changes in policy inside of Myanmar, the United States has been able to relax sanctions that had been placed on Myanmar, and many countries around the world have followed suit. အဲ့တော့ဒီလိုပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်ခဲ့တဲ့ကြောင့်အဲ့ဒီလိုပြုပြင်ပြောင်းလဲမှုလုပ်ခဲ့တဲ့အမေရိကန်ပြည်ထောင်စုကလည်းပဲချမှတ်ခဲ့တဲ့ဒီပြည်တံပေးမှုတွေပါတွေအားလုံးပေါ့လေကုန်သွယ်ရေးပိတ်ဆို့မှုတွေကိုကျွန်တော်တို့လျှော့လိုက်ပါပြီနောက်ပြီးတော့လည်းပဲတခြားနိုင်ငံတွေလည်းအလားတူလျှော့လိုက်ပါ And this has also allowed the United States and other countries to and international institutions to participate in engagement with the Myanmar government about how we can be helpful in spurring economic development that is broad-based and that produces concrete results for the people of Myanmar. အဲ့ဒါကြောင့်အဲ့ဒီလိုလုပ်ကိုင်ဆောင်ရွက်မှုတွေကြောင့်ဒါဗာပြတယ်ဆိုလို့ရှိရင်နိုင်ငံတကာကနေပြီးတော့မြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ကိုဘယ်လိုတည်တည်ပြန့်ပြန့်လုပ်နိုင်နေဆိုတဲ့သဘောကိုပြပါတယ် And that includes the prospect of increasing trade and investment in Myanmar, which can produce jobs and higher standards of living. အဲ့တော့မြန်မာနိုင်ငံမှာကုန်သွယ်ရေးကိုယင်းနှမြုပ်နှံမှုလုပ်လိုက်တဲ့အခါကျလို့ရှိရင်တော့ဒီလုပ်ကိုင်နေလဲပုံများလာပြီးတော့အကုန်လုံးကပြည်ပြီးတော့ရှိပါတယ် But as President Sein is the first to admit, this is a long journey, and there is still much work to be done. အဲ့တော့သမ္မတကြီးဦးသိန်းစိန်ပြောတဲ့လိုပါပဲဒါအင်မတန်မှရှည်လျားတဲ့ခရီးဖြစ်ပါတယ်အဲ့တော့ဒါကျွန်တော်လေးတော့လုပ်ယူရပါလိမ့်မယ် And during our discussions, President Thein shared with me the manner in which he intends to continue to move forward on releasing more political prisoners, making sure that the government of Myanmar institutionalizes some of the political reforms that have already taken place, how rule of law is codified so that it continues into the future, and the process whereby these ethnic conflicts that have existed are resolved not simply by a ceasefire, but an actual incorporation of all these communities into the political process. အဲ့တော့သမ္မတဦးသိန်းစိန်ကတော့နောင်ကိုဆက်ပြီးတော့နိုင်ငံရေးကျင်းသားတွေလည်းလုပ်ပေးမယ်နောက်ပြီးတော့ဒီလူမျိုးစုပြဿနာတွေဖြစ်နေတဲ့ကိစ္စတွေမှာလည်းပဲဒီအပြည့်ခံရစေုံတာမကဘဲနဲ့သူတို့လည်းပဲနိုင်ငံရေးမှာပါဝင်ပူပေါင်းနိုင်အောင်ဆောင်ရွက်နိုင်အောင်လုပ်မယ်လို့ပြောတော့ပါတယ် I also shared with President Sein our deep concern about communal violence that has been directed at Muslim communities inside of Myanmar. အဲ့တော့မြန်မာနိုင်ငံထဲမှာရှိတဲ့မွတ်စလင်တွေပေါ်မှာအကြမ်းဖက်မှုတွေဖြစ်တဲ့ကိစ္စနဲ့ပတ်သက်လို့ကျွန်တော်သမ္မတကြီးနဲ့ဆွေးနွေးခဲ့ပါတယ်
The displacement of people, the violence directed towards them needs to stop, and we are prepared to work in any ways that we can with both the government of Myanmar and the international community to assure that people are getting the help that they need, but more importantly, that their rights and their dignity is recognized over the long term. And the never that only make to a Boguri, now we the Lokai on the Boguri, never the Peter, Televido, Guni Bibo, the general, the body Java, now, and the Gale, Guni Bibo, the Kipare, now the Kugaro, the Rugu, Lili Sazane, and the Rugu, Sesambu, Pisa, Baba. As I indicated to President Sain, countries that are successful are countries that tap into the talents of all people and respect the rights of all people. And I'm confident that if Myanmar follows that recipe, that it will be not only a successful democracy, but also a thriving economy. Hello, the main thing which I see that the Chan and Anima get the Lube body. Daga, Alo, Lily Sazan, and Lume can make a Lucy. You are going to Alo and TV net, the Caribbean, John Lucy, or Myanmar. We also discussed some very concrete projects that we've already initiated. For example, USAID is already working to evaluate how we can improve agricultural productivity in Myanmar and that can benefit farmers, increase incomes, and improve standards of living in a largely agricultural country. Now, we are general, USAID and Video, Baby, the Tomate case and the Potato, Agaro, they are security Ganamaba. And we're also working, for example, on projects like improving the road that currently exists between Rangoon and Mandalay. Finally, I wanted to thank President Sain for his participation in ASEAN and the East Asia Summit, in which the United States is actively engaged in all the countries in Southeast Asia as part of our broader refocusing on the Asia-Pacific region, a region of enormous growth and potential with which we want to continue to strengthen our bonds. Asia Pacific is an never so in the Abiba, So, Mr. President, welcome to the United States of America. We very much appreciate your efforts and leadership in leading Myanmar in a new direction, and we want you to know that the United States will make every effort to assist you on what I know is a long and sometimes difficult, but ultimately correct path to follow. Mr. Obama, Washington DC, but I'm Yapura Chedro, the White House, but I'm also Yapura Chebare. I go to General Mayo, the Jenny Peninsula, and Thomas Winnie Yara, General Nazo, one young Yumi. I would like to express my sincere thanks to President Obama for inviting me to come to the United States. Indeed, this is my very first visit to Washington, D.C., as well as to the White House. And I'm also very pleased to have this opportunity to discuss about the democratization process and reform process undertaken in my country. General Yamananga, American Fidanzua, General Tongoa, Lizana Konaku, General Lola Mayagania, Tanama Sadamu, Shigare, General Shibare. Corona General Jigari, Lio Lebamuri, General Shigabare, Amana the Manyonia, General Jinipida, General Nangani Chibare. Our two countries established diplomatic relations since 1947, a year before our independence, and since then we have been able to enjoy, historically our two countries have enjoyed cordial relations, and there were also exchange of high-level exchange of visits between our two countries. So the level, General John Yong, General Nanga, Sassania, one of the Kakari,
နောက်ဒါတွေနဲ့ကျွန်တော်တို့ကြုံတွေ့ရတာရှိပါတယ်ကျွန်တော်ဆိုလို့ရှိရင်အခုဒါနှစ်ပေါင်း90အတွင်းမှာမြန်မာနိုင်ငံရဲ့အကြီးအကဲတယောက်အနေနဲ့အခုလိုကျွန်တော်တို့အမေရိကန်ကိုလာခွင့်ကျွန်တော်တို့ရတာဖြစ်ပါတယ်ဒါလည်းပထမကြီးဖိတ်ကြားပေးတဲ့အတွက်ကြောင့်ကျွန်တော်အခုလိုလာအောင်နိုင်ခြင်းကြောင့်ဖြစ်ပါတယ် But I have to say that in the past there were difficulties in our bilateral relationship, but now we are very pleased that our relations have been improved significantly, and I'm very thankful that in 50 years I am paying a visit to the United States at the invitation of President Obama, and I'm very grateful for extending an invitation to me to pay a visit to the United States. အဲ့တော့မြန်မာနိုင်ငံမှာဒီကနေ့တော့ကျွန်တော်ဒီမိုကရေစီစနစ်ကိုလည်းကြောင်းလဲပြီးတော့ကျွန်တော်ကျင့်သုံးနေပြီဖြစ်တဲ့အတွက်ကြောင့်အမေရိကန်ပြည်ထောင်စုနဲ့လည်းဒီနိုင်ငံရေးစနစ်ချင်းတူညီမှုကျွန်တော်တို့ဒါရှိနေပြီလို့ကျွန်တော်တို့ပြောလို့ရပါတယ် Now that our country, Myanmar, is started to practice democratic system, so we can say that we have both our countries have similar political system in our two countries. အဲ့တော့ဒီနှစ်တာကာလအတွင်းမှာကျွန်တော်တို့ရဲ့ဒီအစိုးရသက်တမ်းနှစ်ကျွန်တော်တို့ရှိသွားပါပြီအဲ့တော့နှစ်တာကာလအတွင်းမှာကျွန်တော်တို့ကလည်းနိုင်ငံရေးပြောင်းလဲမှုတွေစီးပွားရေးပြောင်းလဲမှုတွေနောက်ဒါတွေကိုကျွန်တော်တို့ကြိုးပမ်းပြီးတော့ဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့ကဒီမိုကရေစီနဲ့ပတ်သက်ပြီးတော့ဒီအတွေ့အကြုံတွေအလေးချင်းတွေကျွန်တော်တို့ဒါနဲပါသေးတယ်အဲ့တော့အောင်မြင်မှုတွေရှိခဲ့သလိုကျွန်တော်တို့ဒီအခက်အခဲတွေစိန်ခေါ်မှုတွေဒါတွေလည်းကျွန်တော်တို့ကြုံတွေ့နေတာကျွန်တော်တို့ရှိပါတယ် As you all know, our democratic government is just 2 years old, and we have within the short period of 2 years, our government have carried out political and economic reforms in our country. Because we are in a very nascent stage of democratic stage, we still need a lot of democratic experience and practices to be learned. And we have seen successes. At the same time, we have been encountering obstacles and challenges along our democratization path. အဲ့တော့ကျွန်တော်တို့ရဲ့ကြိုးပမ်းဆောင်ရွက်မှုတွေကိုကျွန်တော်တို့အသိအမှတ်ပြုတဲ့အနေနဲ့အမေရိကန်နိုင်ငံနဲ့အခုလိုဆက်ဆံရေးပြန်လာပြီးတော့ကျွန်တော်တို့ကောင်းမွန်ဖို့အတွက်ဒါသမရကြီးရဲ့ဒီမူဝါဒပြောင်းလဲချမှတ်ပေးမှုပေါ်မှာမူတည်ပါတယ်ဒါကြောင့်သမရကြီးကိုလည်းကျွန်တော်တို့နိုင်ငံဆက်ဆံရေးကိုစတင်ပြီးတော့ကျွန်တော်တို့ဒါဖော်ဆောင်ပေးတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဘုမတာမှကျေးဇူးတင်ပါတယ် And the improvement in our relation is also in recognition, the U.S. Government's recognition of our democratization efforts and our genuine efforts for democratization process in our country. And it is also due to thanks to the President Obama's re-engagement policy to re-engage with our country, so that we have seen improvement in our bilateral relations within a short period of time. အဲ့တော့ကျွန်တော်တို့လိုဖွံ့ဖြိုးစားကျွန်တော်တို့ဖွံ့ဖြိုးစေနိုင်ငံတနိုင်ငံအနေနဲ့အခုလိုကျွန်တော်တို့စနစ်ကိုပြောင်းလဲတဲ့အခါမှာဒီအခက်အခဲတွေမျိုးစုံကျွန်တော်တို့ရှိပါတယ်အဲ့တော့ဒီထဲမှာကျွန်တော်တို့ခုနကလိုဒီဆင်းရဲနှောပါမှုနှုံးတွေကျွန်တော်တို့မြင့်မားနေတာတွေနောက်တစ်ခါကျွန်တော်ဒီအလောက်ကိုင်းခွင့်လန်းတွေကျွန်တော်တို့ဒါနှဲပါနေတာတွေနောက်တစ်ခါကျွန်တော်လူတွေရဲ့ဒီမိုကရေစီအတွေ့အကြုံဒီမိုကရေစီအလေးအကျင့်တွေကျွန်တော်တို့နှဲပါနေတာတွေနောက်တစ်ခါကျွန်တော်တို့မှာဒီအလဲအလတ်တန်းစားတွေရေချင်းရှိတဲ့အလေအလတ်တန်းစားတွေဒါတွေကျွန်တော်တို့နှဲပါနေတဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံတော်ကိုပြောင်းလဲထူထောင်တဲ့အခါမှာခန္ဓာကလို့ကျွန်တော်တို့ဒါအခက်အခဲမျိုးစုံတွေကြော်ဖြတ်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေရပါတယ်တိုးတော်လည်းပဲလို့တချို့အခက်အခဲတွေကိုကျွန်တော်တို့စာနာထောက်ထားပြီးတော့ဒါအမေရိကန်သမ္မတကြီးအနေနဲ့လည်းတချို့ဟာတွေကိုကူညီဆောင်ရွက်ပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒါအခက်အခဲတွေကိုကျော်လွှားနိုင်တဲ့ကျွန်တော်တို့အခြေအနေတွေလည်းကျွန်တော်တို့ဒါရှိလာပြီဖြစ်ပါတယ် Myanmar being a developing country, and as we are undertaking changes or democratization reforms, it is a daunting task ahead of us. We encounter many challenges, such as at present our poverty rate in the country is quite high, and we have very few job opportunity, and then as well as we do not have much middle class in our country. And then our people needs to be more familiar with democratic practice, democratic norms and values. So we have a lot of challenges ahead of us. But we have to thanks to the U.S. government and the people's support and the understanding that we will be able to encounter these challenges as we undertake the reform process in our country. သမ္မတကြီးနဲ့အခုကျွန်တော်တို့ဆွေးနွေးကြတာလို့စောစောသမ္မတကြီးပြောသွားလို့ပါပဲကျွန်တော်တို့ဒီဥပဒေရေးရာကိစ္စတွေနောက်ဒါတွေကျွန်တော်တို့ပါဝင်ပါတယ်နောက်တစ်ခါကျွန်တော်တို့ဒီတရားဥပဒေစိုးမိုးရေးအပိုင်းတွေနောက်ရဲတို့တပ်တို့ရဲ့
ဒီအရေးအသွေးတွေကျွန်တော်တို့မြန်မာရေးကိစ္စတွေနောက်ကဆင်းရဲနွမ်းပါးတဲ့တောင်သူလယ်သမားတွေရဲ့ဘဝကိုကျွန်တော်တို့ဒါပြည့်တည်ပေးမဲ့ကိစ္စတွေနောက်ကပညာရေးကျန်းမာရေးဒီကိစ္စတွေကဏ္ဍဆောင်ကျွန်တော်တို့ဒါဆွေးနွေးအမြင်ချင်းကျွန်တော်တို့plan နိုင်ခဲ့ပါတယ်သမ္မတကြီးရှိရလဲခုနကသမ္မတကြီးရဲ့မြန်မာနိုင်ငံပေါ်မှာသဘောထားတွေအမြင်တွေသိရှိရတဲ့အတွက်ကြောင့်ကျွန်တော်တို့ဒါများစွာဒီဆွေးနွေးပွဲရတော့အမှန်တမ်းအကျိုးရှိတဲ့ဆွေးနွေးပွဲဖြစ်ပါတယ်ကျွန်တော်ရဲ့ခရီးစဉ်ကလည်းအမှန်တမ်းအကျိုးရှိတဲ့ခရီးစဉ်တစ်ခုဖြစ်တယ်လို့ပြောချင်ပါတယ် During my meeting with our discussion with President, as he have already elaborated, we discussed about the rule of law in our country, the strengthening of judicial bodies, and the providing necessary assistance so that our police and military force become professional forces. And then we also discussed related to the poverty alleviation for the rural people and farmers, agricultural development, as well as health and uplifting the health and education sectors of our country. So we had a very fruitful discussion with President Obama, and then I must say that I'm very pleased to have this opportunity to have a candid and frank discussion with President Obama, and I believe that I have my visit to the United States is quite successful and meaningful. တော့ကျွန်တော်တို့ဒီမိုကရေစီရှေ့ကိုဆက်လက်ပြီးတော့ရှင်းသန်ဖွံ့ဖြိုးဖို့အတွက်ကျွန်တော်တို့ဒီနိုင်ငံရေးပြည်ပြင်ပြောင်းလဲမှုတွေစီးပွားရေးပြည်ပြင်ပြောင်းလဲမှုတွေနောက်ဒါတွေကျွန်တော်တို့လုပ်နေပါတယ်အဲ့တော့နိုင်ငံရေးနဲ့စီးပွားရေးဆိုတာလည်းတစ်ခုနဲ့တစ်ခုကျွန်တော်တို့ခွဲခြားလို့ကျွန်တော်တို့မရပါဘူးအဲ့တော့ကျွန်တော်တို့ခွန်အားနဲ့နိုင်ငံတွေကျွန်တော်တို့လုပ်နေသလိုတစ်ဖက်ကလည်းကျွန်တော်တို့ထောက်ခံအားပေးတဲ့ပြည်ပရဲ့ခွန်အားတွေကိုပါကျွန်တော်ရယူပြီးတော့မှကြိုးပမ်းဆောင်ရွက်နေပါတယ်ပြောချင်တာကတော့ဒီမိုကရေစီစနစ်ရှေ့ကိုဆက်လက်ပြီးတော့ရှင်းသန်ဖွံ့ဖြိုးဖို့အတွက်အဲ့တော့သမ္မတကြီးမကြာခဏပြောဖို့တလို့ပါပဲဒီ forward ဆိုတဲ့အတိုင်းပဲကျွန်တော်တို့က move forward ဆိုပြီးတော့ပဲဆက်ပြီးတော့ကျွန်တော်တို့သွားမှာဖြစ်ပါတယ် For democracy to flourish in our country, we will have to move forward, and we will have to undertake reforms and political reforms and economic reforms in the years ahead. We will also have to. We are trying our best with our own efforts to have political and economic reforms in our country. But we will also need, along this path, we will also need the assistance and understanding from the international community, including the United States. And what I want to say is that President Obama has frankly used the word forward. And I will take this opportunity to reiterate that Myanmar and I will continue to move forward so that we can build a new democratic state in new Myanmar or new democratic state in our country. Thank you so much. Thank you, everybody. Thank you, guys. Thank you. အမေရိကန်ပြည်ထောင်စုအနေနဲ့မြန်မာနိုင်ငံရဲ့ဖြစ်ပေါ်တိုးတက်ပြောင်းလဲမှုတွေကိုစောင့်ကြည့်သေးတဲ့အကြောင်းနဲ့သမ္မတဦးသိန်းစိန်ကိုအခုလိုမျိုးအမေရိကန်ပြည်ထောင်စုကိုဖိတ်ကြားတာဟာစောနေတယ်လို့မြင်တဲ့အကြောင်းအမေရိကန်ပြည်ထောင်စုကိုအခုရောက်နေတဲ့88မျိုးဆက်ခေါင်းဆောင်ကိုမင်းကိုနိုင်ကပြောပါတယ်။သမ္မတဦးသိန်းစိန်ရဲ့အမေရိကန်ခီးစဉ်နဲ့ပတ်သက်ပြီးတော့ကိုမင်းကိုနိုင်နဲ့ကိုကြီးတို့ကို VOAnews မြန်မာပိုင်းစီစဉ်ကတွေ့ဆုံမြင်မြန်ထားပါတယ်။ကျွန်တော်တို့စီမှာတချို့လူအခွင့်အရေးကိစ္စဒီမိုကရေစီလှုပ်ရှားမှုကိစ္စတွေမှာမိကုံထုတ်စရာတွေရှိပါတယ်။သဘောထားဆန္ဒတွေလုံးဝဖော်ထုတ်ကြတဲ့အပေါ်မှာလူ့ခွင့်လှုပ်ရှားမှုတွေပေါ်မှာဒီအုပ်ချုပ်ရေးပိုင်းကအရေးယူဆောင်ရွက်မှုတွေဟာကျွန်တော်တို့အမြင်ကတော့အဲ့လောက်ထိတင်းကျပ်စရာမလိုဘူးပေါ့ဗျာလူတွေရဲ့စပြီးတော့ဒီမိုကရေစီကျင့်စဉ်တွေကျင့်နေတဲ့အချိန်မျိုးမှာအားပေးနိုင်စွမ်းထက်သူတို့ကထိန်းချုပ်ဖို့ကပိုပြီးတော့များနေတာမျိုးရှိတယ်အဲ့ကြံတဲ့အချက်လက်တွေကတော့နိုင်ငံရေးဖြစ်စဉ်တစ်ခုလုံးကိုချိန်ဆပြီးတော့ကြည့်ဖို့တော့ကောင်းပါတယ်ဥပမာအဖြစ်ပြောမှဆိုရင်တိုင်းပြည်မှာပြုပြင်ပြောင်းလဲရေးဟာဘယ်လောက်ထိအာမခံချက်ရှိလဲဆိုတဲ့အပေါ်မှာပဲကျွန်တော်တို့စောတယ်မစောဘူးလို့ဆုံးဖြတ်တင်ပါတယ်နောက်တစ်ချက်ကတော့ဒီအမေရိကန်ပြည်ထောင်စုကဒီ1988နောက်ပိုင်းမှာတည်းကဒီမြန်မာဒီမိုစီရေးကိစ္စကိုဇိုင်းလိုက်မတက်သူတို့ထောက်ခံတယ်နောက်အတိုက်ခံအင်အားစုတွေဒီမိုစီအင်အားစုတွေနဲ့ပို့ပြီးတော့နှီးဆက်ဆက်ဆံခဲ့တာပေါ့နော်အခုပြောင်းလဲလာတဲ့အချိန်ဒီမှာအစိုးရနဲ့ထိစပ်ဆက်ဆံရေးမူဝါဒကြီးကတော်တော်လေးကိုထဲထဲဝင်နှီးဆက်ဆက်ဆံလာရရှိတယ်အဲ့တော့ဒီအခြေအနေကအတိုက်ခံလှုပ်ရှားမှုဒီမိုစီလှုပ်ရှားမှုမှာသွားပြီးတော့တက်ရောက်မှုများရှိနိုင်လားဒီလိုဗျကျွန်တော်တို့လူတွေရဲ့အကောင်းဘက်ကိုပြောင်းလဲလာမှုအပေါ်မှာတော့အားပေးရမှာပဲဗျအတိမတ်ပြုရမယ်အဲ့ဒီအတွက်ချင်းကပ်မှုပုံစံဟာအတွေးခေါ်ပိုင်းမှာခုနလိုအပြောင်းလဲတကယ်လှုပ်လာတဲ့လူတွေရှိတယ်
မပြောင်းလဲပဲနဲ့နောက်ကျောင်းလှည့်ကျင်တဲ့သူတွေရှိတယ်အဲ့ဒီခါကျတော့ပိုင်းခြားပြီးတော့မြင်ရတာပေါ့အဲ့တော့အားပေးမှုကလိုအပ်ပါတယ်အတိမတ်ပြုရမယ်တခုပဲရှိတယ်အဲ့ဒါကအတိုင်းတာရှိတယ်အစစ်နိုင်ဟာဘယ်လောက်ခိုင်မာလဲဆိုတာပေါ့ဗျာဒီအစစ်မှာဒီလောက်ခိုင်မာလာလို့ရှိရင်ဒီလောက်လိုက်ပြောညီထွေဆက်ဆံရေးကတိုးမြင့်ပြီးတော့ကောင်းလာတယ်ဆိုတာမျိုးကတော့ကျွန်တော်တို့ကအငင်းပွားစရာမရှိဘူးသို့တော့အရေးကြီးဆုံးတစ်ချက်ကနိုင်ငံတကာနဲ့တဖြည်းဖြည်းနဲ့ဆက်ဆံရေးပြည်လည်လာတာနဲ့အမျှပြည်တွင်းမှာရှိတဲ့ဒီမိုကရေစီလှုပ်ရှားသူတွေအပေါ်မှာမထင်မဲ့မြင်ပြုပြီးတော့ငါတို့တော့နိုင်ငံတကာနဲ့ရပြီกว่าဆိုပြီးတော့ဒီဘက်မှာနင်းလိုက်တဲ့ပုံစံမျိုးတော့အဲ့လိုမဖြစ်အောင်လို့ပေါ့အများတန်းနိုင်ငံတကာဟာချိန်ဆပြီးတော့ကျွန်တော်ဆက်ဆံသိတယ်လို့ယူဆပါတယ်စစ်အာဏာရှင်စနစ်ကနေပြီးတော့ရပ်ဖက်အုပ်ချုပ်ရေးကိုစပြောင်းတဲ့အပြောင်းမှာဒါကိုပြုပြင်ပြောင်းလဲမှုတွေကိုအတိမတ်ပြုတဲ့အနေနဲ့ဒါနှစ်နိုင်ငံဆက်ဆံရေးကိုတိုးမြင့်လိုက်တယ်လို့ကျွန်တော်တို့အဲ့လိုပဲနားလည်ပါတယ်အဓိကကဒီဆက်ဆံရေးတိုးမြင့်မှုဟာမြန်မာနိုင်ငံဒီမိုကရေစီအပြောင်းအလဲအတွက်ပို့ပြီးတော့ခွန်အားဖြစ်စေဖို့ကအရေးကြီးပါတယ်နောက်တစ်ခုကအခုလက်ရှိအမေရိကန်မူဝါဒပါအမေရိကန်မူဝါဒကသမ္မတအိုဘားမားလက်ထက်မှာပြောင်းလဲလာတယ်မြန်မာနိုင်ငံနဲ့ပတ်သက်လို့ပေါ့အရင်တုန်းကဒါပေမဲ့လည်းတစ်ဖက်ကဒီဥပဒေအရဆိုရင်အရေးယူမှုတွေကရှိနေတော့မယ်ဒါပေမဲ့ထိစပ်ဆက်ဆံရေးမူဝါဒကျင့်သုံးလာတော့သူဆက်ဆံရေးပိုင်းမှာသူတို့ပြေပြအောင်ဆိုပြီးတော့တချို့မူဝါဒတွေရှော့ပေးတာရှိပါတယ်ဒီလိုမျိုးအမေရိကန်မူဝါဒအပြောင်းလဲနဲ့ပတ်သက်လို့ကိုကြီးဘယ်လိုယူဆပါလဲဆိုတော့ကျွန်တော်တို့လည်းဒီတစ်ဖက်ကအရေးယူတဲ့နီလန်တစ်ဖက်ကထိတွေ့ဆက်ဆံတဲ့နီလန်ပေါ့လေဒီနှစ်ခုစလုံးကိုဟန်ချက်ညီညီသုံးဖို့ပဲအရေးကြီးပါတယ်အဲ့တော့ပိတ်ဆို့ရေးယူတယ်ဆိုတာလည်းဘယ်သူကမှဒီရေးယူတာမျိုးမလုပ်ချင်ပါဘူးအဓိကကပြုပြင်ပြောင်းလဲမှုတွေအားကောင်းလာအောင်နိုင်ငံတွင်းမှာလူခွင့်ရေးချိုးဖောက်မှုတွေဒီမိုကရေစီရေးပိတ်ပင်မှုတွေကိုပြုပြင်အောင်တွန်းအားပေးတဲ့သဘောပါပဲအဲ့တော့အဓိကရလဒ်ကအရေးကြီးပါတယ်နော်ဘယ်နီလန်းကိုပဲတုံကျွန်တော်တို့နိုင်ငံအပြောင်းလဲတွေကတကယ်ခိုင်မာတဲ့အပြောင်းလဲတွေဖြစ်လာဖို့အတွက်ကအရေးကြီးပါတယ်သမ္မတဦးသိန်းစိန်ကိုအမေရိကန်သမ္မတဘရက်အိုဘားမားကသမ္မတအိမ်ပြည်တော်မှာလက်ခံတွေ့ဆုံနေတဲ့အချိန်အိမ်ပြည်တော်ရှိမှလည်းလူခွင့်လှုပ်ရှားသူတွေကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။ကိုအောင်ကအဲ့ဒါကိုတင်ပြပေးပါလိမ့်မယ်။ကျမတို့အခုလိုလာဆန္ဒပြတာကတော့ကျမတို့အမြင်ကတော့ဒီအမေရိကန်အစိုးရအနေနဲ့သိန်းစိန်ရဲ့မြန်မာပြည်အစိုးရကိုအခွင့်အရေးပေးတာတွေဟာအင်မတန်မှဆောလွန်းတယ်လို့ယုံကြည်လို့ပါဒါကြောင့်မို့ဒီနေ့လိုသိန်းစိန်အင်ဖြူတော်ဖိတ်ကြားတာမျိုးဆိုတာအခုချိန်မှာမဖြစ်သင့်သေးဘူးလို့ထင်ပါတယ်ဒါကြောင့်မို့ကျမတို့အနေနဲ့ကျမတို့ရဲ့သဘောထားကိုတင်ပြချင်လို့ရောက်လာတာဖြစ်ပါတယ်သမ္မတဦးသိန်းစိန်ကိုစန့်ကျင်တဲ့ဆန္ဒပြပွဲမှာရိုဟင်ဂျာနဲ့မွတ်စလင်အရေးဆောင်ရွက်သူတွေကလည်းပူးပေါင်းပါဝင်ပြီးဆန္ဒပြကြပါတယ်။တောင်ကုန်းမှာလူ10ယောက်အသက်ခံရတာဖြစ်ဒီနေ့ချိန်ထိဘယ်သူမှအရေးမယူဘူး။မိထီလာမှာလူတွေအရှင်လက်တပ်ဖြတ်တာဘယ်သူမှအရေးမယူဘူး။တစ်ဖက်သက်အရေးယူမှုတွေလုပ်နေတယ်။နောက်တစ်ခါလူများစုနဲ့လူနည်းစုကြားထဲမှာအမုန်းတရားတွေပိုပွားအောင်လုပ်နေတယ်။ဒီကိစ္စတွေကိုအားပေးနေတယ်မွတ်စလင်မုန်းတီးရေးကိစ္စတွေကိုအားပေးနေတယ်သမ္မတဦးသိန်းစိန်ဟာသူ့ရဲ့တတိယနေ့အမေရိကန်ခရီးစဉ်နေ့လယ်ပိုင်းမှာအမေရိကန်သမ္မတဘာရက်အိုဘားမားနဲ့တွေ့ဆုံပြီးတော့ညနေပိုင်းမှာဝါရှင်တန် DC မြို့တော်မှာရှိတဲ့ John Hopkins တက္ကသိုလ်ရဲ့ SAIS လို့ခေါ်တဲ့နိုင်ငံတကာလေ့လာရေးဌာနကတက္ကသိုလ်ကျောင်းသူကျောင်းသားတွေကိုမိန့်ခွန်းပြောကြားမှာဖြစ်ပါတယ်။ညပိုင်းမှာတော့အမေရိကန်အာဆီယံစီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုအဖွဲ့ကတဲ့ခင်းဧည့်ခံတဲ့ညစာစားပွဲကိုလည်းတက်ရောက်မှာပါဒီတတိယနေ့သမ္မတဦးသိန်းစိန်ရဲ့အစီအစဉ်တွေကျင်းပရာနေရာတွေကိုမြန်မာအရေးတက်ကြွလှုပ်ရှားသူတွေကလည်းလိုက်ပါဆန္ဒပြမှာဖြစ်ပါတယ်ခင်ဗျာVOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်တစ်နေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ